နာမည်ကတော့မဆူနင်းထက်ပါညီမလေးဟုတ်အမဒီလုတ်ကိုလုတ်တာတော့မဆူနင်းဆိုတဲ့နာမည်နဲ့လုတ်ပါတယ်ဟုတ်ညီမလေးဟုတ်ဆိုင်ဖွံမွေးလေးရတော့ဗောနော်အမဟိုဒီအမနီးစရာလေးတွေဗောနော်မိသားစုအမအတိုင်းဝိုင်းတငယ်ချင်းတွေကိုမချုပ်ပေးနေရတော့ကြာပြီဗောနော်အဲ့လိုလုတ်နေရတယ်အကုန်လုံးကတစင်းတစင်းတစင်းနီးစရာလေးရောက်လာကြရနေပြီးတော့အမဟိုအဲဆိုင်လေးဖွင့်လိုက်ပါလားဗောနော်တခါဒီလိုလေးလုတ်နေမဲ့တူတူဆိုင်လေးတခါဖွင့်လိုက်ပါလားဆိုတာနဲ့အမအလုတ်ဖြစ်သွားတာပါညီမလေးဟုတ်ကဲ့ဟုတ်ဟုတ်ဘလို့အစီအစဉ်လေးရှိရဆိုဒီနေ့ရတော့ဗောနော်အမဟိုချိတ်တေကိုဗောနော်ကိုချိတ်တေကိုလည်းအမတသိန်းနီးပါးအထိရှော့ထားပါတယ်ကျွန်내ဟို Pro Gate တွေရောကျွန်내Fancy အစားလေးတွေအကုန်လုံး 10% 20% အများကြီး discount ချထားပါတယ်ဟုတ်ကဲ့တခါလေးလည်းအပ်သွားလို့ရပါတယ်ဟုတ်ကဲ့ပါဟုတ်ချိတ်တေကတော့အမအဲတစ်ပတ်လောက်တော့ဗောနော်ဒီနေ့ကနေစပြီးတော့နောက်တစ်ပတ်အထိတော့မှ discount လေးချပြီးတော့ရောင်းပေးပါမှာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကနေ့တခါလေးဗောနော်ဟိုအစားလေးကိုလည်းဒီမှာတခါလေးဖြတ်သွားတဲ့အတွက်ဒီကိုလိုချင်တဲ့ပုံစံလေးရဲ့အဲကိုချုံမဲ့အင်ကြီးပုံစံလေးနဲ့ကြိုက်တဲ့အစားလေးကိုဗောနော်အမလည်းစိတ်တိုင်းကျအကောင်းဆုံး discount တွေပေးပြီးတော့ချုပ်ပေးပါပါလို့ဟုတ်ကဲ့ဟုတ်ကဲ့အမရဲ့ဆိုင်လေးကိုတစ်ခါလောက်လာလဲပါလို့အဲအမချုပ်တဲ့အင်ကြီးလေးလည်းတစ်ခါလောက်ဝတ်ကြည့်ပါလို့အမတက်တဲ့ပညာနည်းနည်းလေးကိုအမစေတနာအများကြီးထည့်ပြီးတော့အကုန်လုံးအတွက်အမစေတနာအပြည့်နဲ့အားလုံးလှစေခြင်းနဲ့စိတ်နဲ့မအကောင်းဆုံးလုပ်ပေးပါမယ်လို့ဟုတ်ကျေးဇူးတင်ပါတယ်ဟုတ်အဲဒီ dress code ဆိုတဲ့ဆိုင်လေးကတော့ဒါပြမစုံလမ်းမှာဖွင့်ထားပါတော့အမရဲ့အမအမမီးရဲ့ဆိုင်လေးပါအမကတော့လာပြီးတော့ကူညီပေးတာပါတော့ဟုတ်ဟုတ်အဲဒီမှာတော့အမတွေ့ရတော့ဇာလေးတွေရဲ့အချိတ်ကလေးတွေရဲ့ brocade လေးတွေအမျိုးစုံပါပဲအစားတွေကတော့လေအဲ့ဒါလေးတွေလည်းရောင်းတယ်ပြီးတော့တခါလေးလဲအချုပ်မယ်ဆိုလဲအချုပ်လို့ရအဓိကဖွင့်တာတော့ဒီဇိုင်နာဟိုပါပေါ့နော်ဒါအိမ် house ဖွင့်တာပေါ့ဟိုဒါလဲသူတို့စီမှာဒါဝန်ဆောင်မှုပေးတဲ့ဟာကတော့ဒီပိတ်စာလေးတွေပါပါတာပေါ့ဟုတ်ဇီးဝါရတော့သူများလို့တတ်တွင်တော့အားကြတယ်ဟိုကိုရာမအဲ့လိုမျိုးလေးလုံနိုင်နေအားရှိတော့လုံချင်တယ်ပေါ့နော်ဒါပေမဲ့ကိုကြတဲ့အနုပညာရှိဖြစ်နေရတော့ကြတော့ဟိုဒါအားလုံးလေးပဲအားတာလေးဟိုတခါကြတော့ခီးဟီးသွားနေရပြီဆိုရင်အဲ့လိုမျိုး၃၄၅ရဲ့အိမ်ပြန်မလာပါညာဆိုတော့ဆိုင်ကြတဲ့ဒီတိုင်းပြစ်ထားလို့မရဘူးပြီးတော့ဟိုလူပဲများများရှိရင်တော့ဒါလုံလို့ရပေါ့နော်ကိုသွားနိုင်တဲ့ချိန်သွားပြီးပြန်လာပြီးဆိုင်ထိုင်ပေါ့အဲ့လိုကြောက်လေအိမ်မမိသားစုက၄ယောက်ပဲရှိတယ်ပြီးတော့ညီမလေးလည်းမဟုတ်မောင်လေးပဲရှိတယ်ဆိုတော့လေဟိုသူ့ကိုဒီကိုလှုပ်ရှင်တာဒီလိုမျိုးလေးတော့လှုပ်ရှင်တယ်ဒါပေမဲ့လည်းဒီလိုကိစ္စကြလည်းမိန်းကလေးနဲ့မှပိုကြိုက်တာဆိုတော့အဲ့တော့လောလောဆယ်ကတော့သိပြီးမျောလင်းချက်မရှိသေးပါဘူးသူများဖွင့်တာတွေပဲအားကြနေတာပေါ့နော်ဟုတ်ဘူးလို့ဟိုအမကတော့ဟိုအမဘာအမကလည်းရိုးရိုးလေးတွေပဲကြိုက်တယ်ပြီးတော့အမအမေဖေဖေအေးနဲ့လည်းအမတိုင်မင်းနဲ့ပေါ့နော်ဝစ်စားတစ်ခုဖြစ်ရင်ဝစ်စားတစ်ခုဝတ်တဲ့အခါမှာအမတို့စီမှာပြိသက်မျိုးစုံရှိရဲလူကြီးရဲ့ရှိရဲကလေးရဲ့ရှိရဲခလိငယ်ရဲ့ရှိရဲအဖိုးရဲ့ဘွားရဲ့ရှိရဲပေါ့နော်အဲ့တော့ဟိုကိုလူငယ်အနေနဲ့ကတော့ဒါဝတ်လိုက်ရင်ဒါလူငယ်ဒီတန်းမှာဟုတ်ပေမဲ့လည်းအမတို့လူကြီးတွေလည်းကြည်ငေကြတဲ့အတွက်အမအမြင်နဲ့ဝစ်စားယူရင်အမေမိဘရဲ့အတိုင်မင်းနဲ့တိုင်မင်းပြီးတော့ဟိုဒါသူတို့မျက်စိတန်းမှာလည်းမယိုင်းနဲ့ခက်လဲဆန်တဲ့ဟာမျိုးအမြင်နဲ့ယူရင်းပြည့်လို့အမဟိုအဲ့လိုမျိုးမဖြစ်တာချင်ပါလေဟုတ်အဲအမကတော့ဗမာဝတ်စုံဆိုလည်းအခုလိုပေါ့နော်ရိုးရိုးရင်ရင်လေးတွေနဲ့အဲ့လိုမျိုးလေးတွေဝတ်ရကြိုက်တယ်ဟိုပြီးတော့ဟိုအဲ့လိုမျိုးအပြင်မှာဆိုလည်းအမကတော့ freestyle တော့ပိုကြိုက်တယ်ဒါပေမဲ့လည်းဒါခင်းနေမီပေါ့နော်ညီမလေးရဲ့ဒါခင်းနေလိုက်ပြီးတော့ခေရစီကြောင်းတိုင်းဘာတွေဝင့်နေကြလဲဘာလဲအဲ့လိုမျိုးတော့ live ဝတ်ရတာပေါ့ဟုတ်